ရှင်နေတော်လန်ရေးကိုမိမိတို့အားလုံးမိကုံရှမ်းကိုအားထည့်ပြီးအောင်မြောင်လောက်ရမယ်လို့ယုံကြည်ထားကြောင်းအန်ယူဂျီဝန်ကြီးချုပ်ဦးမန်းဝင်းခိုင်တန်းကပြောပါရယ်ရှင်နေဒီဇင်ဘာလ21ရက်နေ့နနက်10နာရီကကျင်းပခဲ့တဲ့အန်ယူဂျီ36မြန်ဆောင်2021အစည်းအဝေးတွင်သူကအထက်ပါတိုင်းပြောထားခဲ့ခြင်းဖြစ်ပါတယ်လူတို့ရဲ့အာနာကိုတတ်မှတ်တဲ့လောဘမီးယာအပြစ်မဲ့ပြည်သူတွေအားလုံးကိုဒုက္ခရောက်စေတာတွေ့ရလို့ဒီတော်လိုင်းရေးကိုကျွန်တော်အားလုံးမိကုံရန်ကိုအားထည့်ပြီးအောင်မြောင်လောက်ရမယ်လို့ယုံကြည်ထားကြောင်းဦးမန်ဝင်းခိုင်နန်းကပြောပါတယ်။အယူကြီးယာယီသမ္မတဖြစ်သူဒိုးဝါလက်ရှိလာကလည်းမိမြမင်ခက်ခဲစေကမူနိုင်ငံသူနိုင်ငံသားများရဲ့ငြိမ်းချမ်းရေး၊တာယာရေးပြည်သူလူထုအာဏာပိုင်စိုးမိုးရေးများကိုဆက်လက်ကြိုးပမ်းဆောင်ရွက်ကြမှာဖြစ်ကြောင်းပြောပါတယ်။လက်ရှိမြန်မာနိုင်ငံတွင်2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရကိုဖျောက်ချပြီးတပ်မတော်မှနိုင်ငံအားအရေးပေါ်ကြေညာကထိန်းချုပ်ထားပါတယ်။ဒါကြောင့်ຫນွေဥတော်လိုင်းပေါ်ပေါက်ခဲ့ပြီးနိုင်ငံတော်အာဏာပြန်လည်ရရှိရေးအယူကြီးကကြိုးပမ်းလျက်ရှိပါတယ်။